ရှမ်းပြည်ပြည်လက်ထူထောင်ရေးကောင်စီRCSSSA ကစစ်ကောင်စီနဲ့ငင်းချမ်းရေးတွဲဆုံဆွေးနွေးပြီးတဲ့နောက်ရှမ်းပြည်တိုးတက်ရေးပါတီSSPP SSA တပ်ဖွဲ့တွေလှုပ်ရှားရာဒီရီထဲစစ်ရေးလှုပ်ရှားလာတဲ့အတွက်စစ်ရေးတင်းမာနေပြီးအချိန်မရွေးတိုက်ပွဲဖြစ်ပွားလာနိုင်တယ်လို့SSPP SSA ပြောပါတယ် စစ်ရေးတင်းမာမှုအခြေအနေနဲ့ပတ်သက်ပြီးSSPP SSA တာဝန်ရှိသူတူဦးကစစ်ရေးအခြေအနေနဲ့မေလတုန်းကစစ်အင်အားတွေပြင်ဆင်ထားပြီးအခုRCSS ကစစ်ကြောင်းတုံးကြောင်းနဲ့SSPP SSA တပ်တွေချထားတဲ့စစ်စခန်းတွေစီစတင်တိုးဝင်လာတာဖြစ်တယ်လို့ပြောပါတယ် ဇွန်လ၄ရက်နေ့မှာSSPP Info ကRCSSSA ကSSPP တပ်တွေလှုပ်ရှားတဲ့ဒေတာတွေဘက်ကိုစစ်ရေးလှုပ်ရှားမှုအခြေအနေတွေနဲ့ပတ်သက်ပြီးသတင်းထုတ်ပြန်ထားပါတယ် RCSSSA ဘက်ကစီရေးလှုပ်ရှားလာတဲ့အတွက်ရှမ်းလူမျိုးအချင်းချင်းတိုက်ပွဲမဖြစ်လို့ပဲလေသူတို့ရဲ့နယ်မြေအတွင်းကိုဝင်ရောက်လာရင်တော့ခုခံနိုင်ဖို့ပြင်ဆင်ထားတယ်လို့SSPP SSA ကဆိုပါတယ်SSPP တပ်ဖွဲ့တွေရဲ့လှုပ်ရှားရာဒေတာတွေဘက်ကိုRCSS ကစီရေးလှုပ်ရှားလာတဲ့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးRCSS ဘက်ကသဘောထားတွေကိုတည်နိုင်ဖို့RCSS ပြောရေးဆိုခွင့်ရှိသူတွေကိုဆက်တွေ့ခဲ့ပေမဲ့လည်းမရခဲ့ပါဘူး တချိန်ထဲမှာပဲစစ်ကောင်စီကSSPP SSA ရဲ့တပ်စခန်း၃ခုကိုစုခွာပေးဖို့တောင်းဆိုလိုက်တဲ့အတွက်SSPP အနေနဲ့စစ်မျက်နှာနှစ်ခုရင်ဆိုင်ရမလို့ဖြစ်နေပါတယ်။အခုနှစ်အပိလအတွင်းမှာလည်းစစ်ကောင်စီတပ်နဲ့ P2 စစ်တပ်ဖွဲ့တွေကလွိုင်းလင်းခရိုင်ပင်လုံမြို့နာကစနင်းတောင်ရှိSSPP SSA လှုပ်ရှားရာဒေတာတွေဘက်ကိုစစ်ရေးလှုပ်ရှားလာတဲ့အတွက်နှစ်ဖက်တပ်ဖွဲ့တွေကြားစစ်ရေးတင်းမာမှုတွေဖြစ်ပွားခဲ့ပါသေးတယ်။